Okay, I don't know if you like your general beastly out that you don't like with you or no. Eddie door, general, also, do you know what I mean? มาต่อมาเนาะဒီเพจလေးရောက်တက်မှာကျွန်တော်ဘာတွေရှိလဲဆိုရင်သင်ဂရုရှိတယ်ဘေးစတာဂရုရှိတယ်ဘေးစပါဂရောင်းဂရုရှိတယ်ဒါပါရာဂရုဖြစ်တယ်ကျွန်တော်အရင်ဂရုရယ်ဆိုပြီးကျွန်တော်ရှိကြတယ်เนาะအဲ့တော့ကျွန်တော်ဒီသင်သင်ဆိုတာကကျွန်တော်ဒီဘောဘယ်လိုပြောမလဲဒီစာရွက်တည်းရဲ့ဒီဟွာဗော ဒီဆိုင်ရက်တည်းရဲ့ဟိုပုံစံလေးတွေပေါ့ဗျာဒါလေးပြောင်းလိုက်ရောင်လေးတွေပေါ့เนาะရောင်လေးအဲ့ဒါလေးပြောင်းကာလာထားလိုက်ဖောင်းအဒီကဒီထဲမှာဘာလဲဆိုရင်ကျွန်တော်တို့ဒီမာဂျင်ပေါ့မာဂျင်ဆိုတာကျွန်တော်တို့ဒီအခု ဒီ margin ကိုပို့ပြီးပို့အောင်လို့ကျွန်တော်ဘယ်လိုလုပ်ရအောင်လဲဆိုရင်ဒီ graph line လေးကိုကျွန်တော်အမှန်ချင်းရှင်းလိုက်မယ်ပြူးတက်ထဲက graph line လေးကိုသွားလိုက်မယ်အဲ့တော့ page တယောက်တစ်ထပ်ကိုကျွန်တော်ပြန်သွားမယ်ပြီးရင်ကျွန်တော်ဒီမှာ margin custom ပေါ့ custom ဆိုတာကျွန်တော်စိတ်ကြိုက်လုပ်ထားတဲ့ margin ဟာတော့တလက်မှာအပေါ်တလက်မှာဘယ်တလက်မှာဘော်ဒွန်တို့ out လက်မှာဝယ်ညာ and right ဆိုတာညာလက်မှာဝယ်ရှင်ဒီလိုပုံစံလေးဖြစ်နေဟုတ်တယ်နော်ဒါကျွန်တော်ရှေ့တင်ခန်းထဲမှာကျွန်တော် custom လောက်ထားတာဒီဟာတလက်မှာကွာတယ်ဒါတလက်မှာကွာတယ်ဆိုတော့ဒီဆဲကွက်တွေထဲကကျွန်တော်ဘာလို့ရမလို့ဒီဆဲကွက်ဒီ graph line တွေတရားစာရေးလို့ရတဲ့အနေထားတွေပေါ့နော်စာရေးလို့ရတဲ့ဧရိယာတွေပေါ့ဒီအဖြူတွေကကျွန်တော်စာရေးလို့မရတဲ့ဒီ ဧရိယာ တွေပေါ့အဲ့တော့ကျွန်တော် normal ထားမယ်ဆိုရင်သူကnormal ဆိုရင်ဘယ်လိုဖြစ်သွားမှာဆိုရင် ပေါ် တလက်မှာ out တလက်မှာညာတလက်မှာဘယ်တလက်မှာကျွန်တော်တို့ဖြစ်သွားမှာပေါ့နော်အဲ narrow ကကြတော့ကျွန်တော်တို့အကုန်လုံးအပေါ် out ဘိန်းကအကုန်လုံးကျွန်တော်တို့ဘယ်လောက်ဖြစ်သွားမှာလဲဆိုရင် 0.5 inches ဖြစ်သွားတယ်သူကပို့ပြီးတော့စာကြီးပို့တော့ပို့ပြီးတော့များများကြီးကျင်တယ်ဆိုကျွန်တော်တို့ဒီလိုကြီးကြီးလို့ရပါတော့ဒါကတော့သူပေးထားတဲ့ဒါ margin setting ပေါ့အဲ့လောက်မှာကိုကဒီကိုယ့်ရဲ့စိတ်ကြိုက်custom margin ကျွန်တော်တို့သတ်မှတ်ကျင်တယ်ကိုယ့်ရဲ့စိတ်ကြိုက်သတ်မှတ်ကျင်အောက်ဆုံးက custom margin လေးကိုကျွန်တော်တို့ရွေးလိုက်မယ်အဲပြီးရင်ကျွန်တော်တို့ဒီမှာစိတ်ကြိုက်သတ်မှတ်လို့ရတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ကအပေါ်လမ်းမဝယ်အောက်လမ်းမဝယ်ထားပြီးတော့ဘယ်တလက်မှညာတလက်မှထားမယ်โอเคပြီးရင် okay ပေးလိုက်အဲဒါဆိုရင်အပေါ်လမ်းမဝယ်အောက်လမ်းမဝယ်ဘယ်တလက်မှညာတလက်မှဒီလိုမျိုးပုံစံဖြစ်သွားမှာဒါ margin ဆိုတော့ကျွန်တော်အနာသက်လေးတွေပြောတာပေါ့နော်ပမာတော့အော်ရီယန်တေးရှင်းဆိုတာကကျွန်တော်တို့စာအုပ်ရေးတဲ့ခါမှာ ဒီပေါ်ထရိတ်နဲ့ရေးမှလားလန်စကိတ်နဲ့ရေးမှလားဆိုပြီးသတ်မှတ်တဲ့အနေထားလေးတစ်ခုပေါ့နော်အဲဒါလန်စကိတ်ဆိုရင်တော့ဒီမျိုးလေးဖြစ်သွားပါတော့နော်အရှေ့နောက်ရှေ့သွားတယ်ပေါ့နော်ပေါ်ထရိတ်ဆိုရင်တော့ကျွန်တော်တို့တောင်နောက်ရှေ့သွားတဲ့အနေထားလေးတစ်ခုပေါ့နော်โอเคပြီးရင် ไซส์ဆိုတာကကျွန်တော်တို့ဒီလက်တာနဲ့ကျွန်တော်တို့တခါလေးပေါ့ဗျာပြောချင်တာကတော့ဒီကိုရေးမဲ့စာကဒီတခါလေးကိုရေးပြီးတော့တခါလေးတိုင်းပြီးပရင့်ထုတ်မယ်ဆိုရင်လက်တာနဲ့ထုတ်မှာလားလက်တာစာရွက်ပုံမှာပရင့်ထုတ်မဲ့စာလေးလားကျွန်တော်တို့ A3 ပုံမှာ A4 ပုံမှာပရင့်ထုတ်မဲ့စာလေးလားဆိုပြီးကျွန်တော်တို့ရှိတယ်ပေါ့နော်အဲဆိုရင်လက်တာရဲ့အောက်မှာ8.5 inches into 11 ဆိုတာဒါပါလို့ဆိုရင်လက်တာစာရွက်
8.5 ဆိုတာကကျွန်တော်တို့ဟိုဟာဘယ်လိုပေါ့8.5ဆိုတာကျွန်တော်တို့ဒီ
အရှိနောက်ကိုပြောတာပေါ့ဗျာအရှိနောက်တော့ဒီလိုမျိုးပြောတာပေါ့နော်ဒီလိုမျိုးအလေးဗန်းဆိုတာဒါတောင်းမြောက်ပေါ့ဒါဆိုရင်လက်တာစာရွက်ကအရှိနောက်ကကျွန်တော်တို့ဟိုအရှိတယ်8.5ရှိတယ်တောင်းမြောက်ကအလေးဗန်းရှိ A4 ဆိုရင်တချို့ဟိုပရင်တာဝယ်တာတို့ပရင်တာဝယ်တဲ့ခါတွေမှာကြုံရမှာမဟုတ်လားစကန်နာဝယ်တာတို့အဲ့ကြောင့်ကိုယ်ဝယ်တဲ့စကန်နာကိုကတခါကျရင် အဲခုဆိုရင်ဒါကကျွန်တော်တို့မြင်နေရတာကျွန်တော်တို့အဲဒီကောလံနဲ့လောက်ထားတယ်ဒါပေမဲ့ page layout တက်မှာကျွန်တော်ကောလံကိုနှစ်ခုခွဲရင်ဒါခင်ဗျားမြင်ရမယ့်ပုံစံလိုဖြစ်သွားမယ်ကောလံကျွန်တော်သုံးခုဆိုရင်အဲဒီမျိုးပုံစံဖြစ်သွားတယ်ပေါ့နော်ဒါကျွန်တော်ကောလံနဲ့ကောလံခွဲပြီးတော့ကျွန်တော်တို့ဟိုဘာလောက်တော့ကောလံခွဲပြီးကျွန်တော်တို့ဒီစာကြီးတာပေါ့နော်အဲ့တော့ကိုကဒီလိုကောလံသုံးလို့နဲ့ကိုက
right or လို့ပုံစံမျိုးပေါ့နော်အဲ့တော့3 tab ပြီးတော့ကျွန်တော်တို့စာရေးလိုက်ရင်တော့ပို့ပြီးတော့အဆင်ပြေတာပေါ့နော်ဒါကကျွန်တော်က1 column ကိုဆက်ဆက်ကျွန်တော်ရေး1 column ကျွန်တော်3 column ပြောင်းလိုက်လို့ဒီလိုဖြစ်သွားတာပေါ့နော် okay နောက်တစ်ခုကျွန်တော်တို့ဗာလဲဆိုတော့ဒီ page layout တာမှာနောက်မှာ water map ဆိုတာပေါ့နော် water map ဆိုတာရေးစာပေါ့ပမာလိုကတော့ရေးစာပေါ့ဘလို့လဲဆိုတော့လေကျွန်တော်ဒီစာရွက်တွေရဲ့နောက်မှာအဲကျွန်တော်တို့ထည့်တာပေါ့ဥပမာဆိုရင်ကျွန်တော်ရဲ့ဒီ store 1 computer basis box store 1 computer basis box ဒါလေးကိုကျွန်တော် download ဆွဲလို့ရတဲ့ link လေးချပေးကြရအောင်နော်အဲအခုဆိုရင်ဒီစာဒီစာအုပ်လေးရဲ့နောက်မှာကျွန်တော်ဒီမှာ store 1 computer ဆိုတဲ့စာမျက်နှာတိုင်းမှာဒီလိုစာသားလေးတွေပါတယ်ပေါ့နော်အဲ့လိုစာသားလေးတွေကကျွန်တော်တို့ဘလူးထည့်ရလဲဆိုရင်အမ်ကျွန်တော်ဒီမှာ water map ထဲမှာကျွန်တော်သွားထည့်ရတယ်အခုဆိုရင်ပြကျွန်တော်ဒီစာရွက်မှာရဲ့နောက်မှာဘာမှမပါဘူးဘာ water map မှမရှိဘူးเนาะအဲ့တော့ကျွန်တော် water map ထည့်မယ်ဘယ်မှာလဲဆိုရင် page layout ထဲမှာ water map အဲ့တော့ water map ကိုရွေးလိုက်ဒါက water map ကိုပြဒီလိုမျိုးထည့်ချင်တာဒီလိုမျိုးအရှိန်အောင်လုပ်ချင်တာဒီလိုမျိုးပုံစံလေးပေါ့เนาะအဲ့တော့ကော့ကိုဟိုရွေးချင်တဲ့ပုံစံရွေးလိုက်ပေါ့ပြထားပါတော့အမှcustom water map ဆိုပြီးတော့မိမိစိတ်ကြိုက် water map ရွေးလိုက်ပြီးရင်ကျွန်တော်တို့အဲ picture လုပ်မလား picture ဆိုတော့နောက်မှကျွန်တော်ပုံနဲ့ထားလို့ရတယ်နောက်တစ်ခု text ဆိုတာစာသားနဲ့ထားလို့ရတယ်အဲ့အခုကျွန်တော်တို့ရင်းနှီး text နဲ့လုပ်ကြည့်မယ်အဲ့ text ကိုရွေးလိုက်တဲ့အခါမှာ language ကရွေးခိုင်းတယ်ဘာ language တင်နေထောင်းလဲပေါ့ဗျာဥမာ english ဆိုလုပ်မလားဒါမှတခြားဘာသာနဲ့လုပ်မလားပေါ့နော်ထားပါတော့ကျွန်တော်တို့အခု english လို့လုပ်ရမယ်ပြီးရင် AI test မှာကျွန်တော်ရေးချင်တဲ့စာသားဘာရေးမလဲဒီညမှာကျွန်တော်တို့ပြောင်းအောင်ပါခုနောက်မှာကျွန်တော် top 1 computer ဆိုရင်ကျွန်တော်တို့ဒါ top 1 computer လို့ပေါ်ရဲအခုဆိုရင်ကျွန်တော်တို့ BA ဒီလိုအတုံးလေးတွေပေါ်လာတာကျွန်တော်ဒီ keyboard ကဟိုကဖြစ်တာလို့เนาะဟိုမြန်မာစာဝင်အဲ့တော့ control shift လေးပြန်နှိပ်ပြီးတော့ english စာပြန်ပြောင်းလိုက်မယ် BASIC basis on any online class basis online class ဆိုပြီးတော့ကြီးလိုက်မယ်အရောင်ကအခုဆိုရင်ခဲအောင်ဖြစ်နေတယ်မခဲအောင်ဆိုရင်တိတ်မထင်ဘူးအဲ့တော့ကျွန်တော်ကအပြာရောင်ရင်းအောင်ရေးလိုက်မယ် site ကတော့ကျွန်တော် auto ပဲထားလိုက်မယ် font size font ကို gallery font နဲ့ပဲထားမယ်ဒါမှမဟုတ်လည်းတင်းလှကြည့်နဲ့ font တိုင်းကိုထားပါဗျာအဲ့တော့ကျွန်တော် okay ပေးလိုက်မယ်အဲဆိုရင်စာမျက်နှာတိုင်းမှာနောက်က basis online class ဆိုတဲ့ water map လေးပါလာပြီနော်ဒီ water map ကပြင်လို့မြောအဲ့တော့ဒီ water map ကိုကျွန်တော်တို့ဘယ်လိုနေရာမှာတုံးလဲဆိုရင်ကိုယ့်ရဲ့စာအုပ်တွေဘာတွေပေါ့ဗျာကိုယ့်ရဲ့ညာနာခွန်အားနဲ့ရေးထားတဲ့စာအုပ်တွေဘာတွေရဲ့
များတွေကဖူးပြီးတော့ဟိုအခုခေတ်မှာအရင် copy back အရင်များတယ်လीเนาะကျွန်တော်တော့အခုဟို recording လုပ်ပြီးတော့စတင်တယ်ဘာလို့လဲဆိုရင်ကျွန်တော်ညနာကိုကျွန်တော်ပုံအောင်လို့ကျွန်တော်လုပ်ပြီးတော့ကျွန်တော်စတင်တယ်တတိချင်းချင်းမချင်းချင်းနေပါအဖြစ်ဒီကကျွန်တော် copyright ကိုသူများတွေကယူသွားမှာဆိုလို့ပေါ့နော်ယူသွားမှာယူသွားမှာအတွက်ပေါ့အဲ့တော့သူတို့လည်းမလုပ်တင်တာမလုပ်အောင်မလို့ကျွန်တော်လည်းဟိုကြိုပြီးတော့ဟိုခင်ဗျားတို့လည်းရင်းနှီးမှုရှိအောင်လို့ပေါ့နော်ဒီသဘောတရားနဲ့ကျွန်တော်နှစ်နာလေးကိုကျွန်တော်ပေါင်းတင်ပါတယ်ပေါ့နော်အဲ့လိုမျိုးကိုယ့်ရဲ့ညာနာခွန်အားနဲ့လုပ်ထားတဲ့အလုပ်တွေကိုကျွန်တော်တို့ဟိုအလွယ်တကူနဲ့သူများကဟိုယူသွားမယ်ပေါ့ဗျာယူသွားရင်ကျွန်တော်တို့ဟိုအဆင်မပြေဘူးကွာအဲကြောင့်ရင်ကျွန်တော်တို့စာရည်ရဲ့နောက်မှာကျွန်တော်ပေါ်ထားလို့ရတယ် watermark နေထည့်လာလို့ရတယ်နော်ဒါဆိုရင်ကျွန်တော်ဒီ watermark လို့ခေါ်တယ်ပေါ့နော်ဒါကကျွန်တော် Microsoft Word မှာ watermark ထည့်တယ်တခြားအာဒီ video တွေဘာတွေမှာလည်းကျွန်တော် watermark တွေထည့်လို့ရပြီနော်အဲလိုမျိုးပေါ့နော်အဲ့တော့ဟိုကျွန်တော်တို့ watermark လို့ပြောမှာဆိုကျွန်တော်တို့ဒီတချို့ video editing software တွေပါတယ်မှာ KineMaster တို့ Filmora တို့ပါတို့မှာ watermark တွေပါတယ်သူ video တွေရဲ့ဒီဘယ်ဘက်ထောင်းတယ်မှာအဲ့သူရဲ့အဲ့ watermark ပျောက်ချင်ရင်းနဲ့သူကပြောတယ်ဝယ်ပါလို့ပြောတယ်အဲ့တော့ခင်ဗျားတို့ကအဲ watermark ပျောက်ချင်ဝယ်ပေါ့ဗျာအတိမတ်ပြုလဲဆိုတဲ့သဘောပေါ့နော်အဲ့တော့သူရဲ့ဒီ video software ကိုအတိမတ်ပြုလဲဆိုတဲ့သဘောပေါ့ထားပါလားအဲ့တော့ဒီ watermark တွေကိုပြန်နေမယ် custom watermark အခုကခုနအပြောင်လေးရွေးထားတယ်အခုကျွန်တော်အနီအောင်လေးရွေးလိုက်မယ် okay ပြီးလိုက်မယ်နီအောင်လေးဖြစ်သွားပြီနော် custom watermark ကိုသွားမယ် horizontal ရွေးလိုက်မယ် horizontal ကကြာဒီလိုအရှိန်အောင်ဖြစ်တယ် diagonal ကကြာတော့ကျွန်တော်တို့ကန်လန့်ဖြတ်တောင်မြောက်ကန်လန့်ဖြတ်ဖြစ်တယ် custom diagonal auto okay အခုပုံကကြာတော့ကျွန်တော်ကဗာလဲဆိုတော့ဒီအခုကကျွန်တော် watermark ကိုကျွန်တော်ဗာနဲ့ထည့်ရလေဆိုရင်စလုံးနဲ့ထည့်တာအဲ watermark ကိုခုနကပြောတယ်ကျွန်တော်ဗာနဲ့ထည့်လို့ရလေဆိုရင်ကျွန်တော်ပုံနဲ့ထည့်လို့ရတယ်ပေါ့နော်ပုံနဲ့ထည့်ရမယ်ဆိုရင်ကျွန်တော်ဘယ်လိုထည့်မလဲပေါ့ watermark ထည့်ဦးသွား custom watermark ကိုသွားပြီးရင်ကျွန်တော်တို့ picture watermark ကိုရွေးလိုက်ပြီးရင်ကိုထည့်ကျင်တဲ့ပုံကိုရွေးမယ်ဆိုရင် slash picture ကိုနှိပ်လိုက်အမှအဲ့ပုံရှိတဲ့နေရာကိုသွားရှာပါဗျာအခုဆိုရင်သူက default ရ document နဲ့ရောက်သွားတယ်ကျွန်တော်ပုံမှာပမာရှိတယ်ဆိုရင် D colon out က top 1 computer professional A plus out မှာရှိတော့တယ် AD out ကဒါ antivirus က node တက်လာလို့ကျွန်တော်ဟိုကလို့တာ window definer တုံးနော် window တုံးတဲ့တွေအတွက်လုံးဝအဆင်ပြေတယ်Windows Defender တော့ Antivirus Software လေ Windows 3နဲ့လူတွေအတွက်ရည်ရွယ်ပြီးတော့ထုတ်ထားတဲ့ Software မဟုတ်လားဒီထဲမှာ Logo လားမသိရှိရှိပါဆွဲမှလားမသိဟုတ်တယ် Logo လေးကြည့်လိုက်မယ်နော် Logo ပုံလေးကြည့်လိုက်မယ်ကြည့်ပြလာအဲ့ဆိုရင်ဟောဝိုင်းလာအော်ဒီမှာနောက်မှာတွေ့လားမိမိန်လေးပါတွေ့လားဆာမဲနာတဲ့နောက်မှာကျွန်တော်ရဲ့တော်ဝမ်ကွန်ပျူတာလိုဂိုမိမိန်လေးပါပါတယ်အပါလေးဆိုရင်ကျွန်တော်တို့ watermark ထည့်တာဖြစ်ပါတယ်။ now page color ဆိုတာစာရဲ့အချောင်ပေါ့အချောင်ငောင်းပိုင်းပြပရင်ထုတ်ခြင်းဘာရောင်နဲ့ထုတ်မလဲပေါ့နော်။ပုံကိုရွေးထားလိုက်ပေါ့နော်။အ page border ပေါ့။ page border ကတော့ဘယ်လိုလဲဆိုတော့လေကျွန်တော်တို့ဒီခိုင်ကြရင်ပြဥမာကျွန်တော်တို့ဒီစာရွက်ကြီးပေါ့ဗျာ။ဒီစာရွက်ကြီးဆိုရင်ကျွန်တော်တို့ဒီတချို့ရုံးစာတွေပါဆိုတော့သူကဒီဘေးဘောင်တွေကိုသူကဘောင်ကုတ်ချင်တယ်ဒီဘေးတွေဘေးတွေဘောင်ကုတ်ချင်တယ်ပေါ့။အဲ့လိုဆိုရင်ကျွန်တော်ဘလူဘောင်ကုတ်လို့ရမယ်ဆိုရင်page လေးရောက်တဲ့အခါကျွန်တော်တို့ဒီ bound border page border တက်ကိုသွားလိုက်ပြီးရင်ကိုချင်တဲ့ bound ကိုဘယ်မင်းကြောင့်သုံးပါလဲပေါ့ကျွန်တော်ဒါလေးရင်သုံးလိုက်မယ်နော် okay ပြီးတော့အဲဒါရင် bound ခတ်သွားရင်ဘာစာရ bound ခတ်သွားရင်ဟုတ်ပြီနော်အဲအဲ့လိုပဲကျွန်တော်လုပ်တာပေါ့နော်ဒါကျွန်တော်ကဟိုပါမလို့ new ဆိုပြီးကျွန်တော်ယူလိုက်မယ်နော်အစ်စ်ထည့်ဦးလား blank အစ်စ်တစ်ခုထည့်ဦးလားpage layout တက်တဲ့က page border နော်ဒီဟာလေးယူလိုက်မယ်အဲဒါဆိုရင်စာရွက်ဘောင်ဖြစ်သွားပြီ
ဒါဆာရဲကိုမှာကျွန်တော်ဘောင်ထဲကျင်ကျွန်တော်တို့ဒီလိုထည့်လို့ရပါတယ်အဲ့ဘောင်မှာကျွန်တော်တို့ကကာလာပြောင်းကျင်တယ်ဆိုလဲပြောင်းလို့ရတယ်ဒီစတိုင်ဘောင်စတိုင်ပြောင်းကျင်တယ်ဆိုလဲပြောင်းလို့ရတယ်ကျွန်တော်ကာလာအော်တိုမက်တစ်လို့တော့အနီအောင်လုပ်လိုက်မယ်โอเคအင်းကျွန်တော်ပြန်ဖြတ်သွားအဲ့ဒါဝတ်မှာကျွန်တော်လုပ်လို့ရတယ်အနေထားပေါ့နော်ပေးစတရောက်တက်ထမှာသွားလုပ်ပြီးသွားလုပ်လာတ
Okay, being general, not cool, I don't know the haga general. Assalamu alaikum. Da, Indian swap. Oh, Indian sura di shia. Wabo ya, sabai da bai e di be e wari wo, sabai da bai ma blau blau cha ni ne wo no. Salon ni blau cha ni ne do ni ta. Ani ma blau shi ni do le se ya kwa ne lo. Du ta se ya. Grip, sorry. Grip line po bi yo di di cha lo li ya. Na, kwa wo shui jin da shui li ya. That space is more down the jump chart. I know that space. Yeah, no doubt. Okay, a good general change. I want to Microsoft Office Word. My general Office Word is basically out there. Jump to buy it now. Lame thing and our general chart up to jump. Your main item. I'm at the reference. Don't blue mail in a thing. Don't need it. Review. Le, ตรงเซมบิวจะเราบิวต์ได้บัตรใครเปล่าอะไรไหมเนาะไอ้มาบิวต์ได้มาแล้วไม่ใช่อยู่มาเกรฟไลน์พอวีดูอยู่เนี่ยดีเกรฟไลน์เชื่อมต่อเนี่ยไปเนาะตาไว้ชีด้วยโอเคตาจะเอาผ่านเลยส่วนมาคือโซ่เว็บจะเอาเราจะเอาดีเบสเลียวด์ที่เป็นจะเอาเอาเต็มเลยไหมเนาะดีเรฟเฟรนด์ในบาร์ยาจะเอาเต็มอยู่เต็มเอาตรงเนี่ยจะเอาหมดหรือเปล่าเอาไปเนาะเราจะเอาอะไรเราจะเอามาเปล่าโอเคไอ้ส่วน ตอนนี้ถ้าตัวนี้ Microsoft Office Word กูจะเอาไปว่าอยู่แล้วล่ะไม่ติดงานอะไรมาจะเอา Microsoft Office Word ผมมาจะเอารู้สายนี้เลยสายนี้จะเอาไปว่าไหมภาษาอีกยิ่งไม่สวยจังเลยจะเอาไปว่าไหมเข้าไปเนาะโอเคอารมณ์เจ้าตัวใหม่เนาะน้องเราไม่ติดงานติดมาจะเอาใช้วิดีโอด้วยใจแต่งานได้ใช้แต่งานได้จีมาน้องแต่งานได้สรุปไหมเนาะใช้แต่งานได้ไม่จีบเนี่ยน้องแต่งานได้จะเอารู้อะไรจะไปเนี่ยลูกจะเอาไปว่าจะมาเนี่ยอะไรมาสายจีมาวะโอเคอารมณ์เจ้าตัวใหม่